PUBG Mobile A3RP ya Week 7 RP mission ဒီနေ့ ထွက်ရှိလို့လာပြီဖြစ်ပါတယ်ဗျာဒီမှာကျွန်တော် RP mission နဲ့လွယ်ကူဆုံးဘယ်လိုဖြေရမလဲဒါနဲ့ပတ်သက်ပြီးကျွန်တော်အသေးစိတ်ဖော်ပြပေးတော့မှာဖြစ်ပါတယ်နောက်တစ်ခုကတကယ်ကျွန်တော်အနေနဲ့ Week 7 နဲ့ပတ်သက်တဲ့ RP mission တွေမဖြေရသေးဘူးဆိုရင်လည်းRP mission ဖြေနေလို့ကျွန်တော်ဒီဗီဒီယိုထဲမှာတစ်ခါတည်းဖော်ပြပေးတော့မှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော် video လေးကိုအစအဆုံးချိန်ဖို့တိုက်တွန်းလုပ်ပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာโอเคဒါဆိုကျွန်တော်ပထမအဆုံး RP ထဲဝင်လိုက်ပါမယ် mission နဲ့ဝင်လိုက်ပါမယ် ဒီမှာကြည့်မယ် ဆိုရင် Week 7 RP mission ထွက်ရှိထားတာရှိပါတယ်ဗျာဝစ်စနဲ့ပတ်သက်ပြီးမှလည်းကျွန်တော်အရင်ပတ်ကဗီဒီယိုမတင်ပေးလိုက်ရပါဘူးဒါကြောင့်ပေါ့ဗျာဒီဗီဒီယိုထဲမှာတစ်ခါတည်းဝစ်စနဲ့ပတ်သက်ပြီးမှလည်းကျွန်တော်ဖော်ပြပေးတော့မှာပဲဖြစ်ပါတယ်ဗျာပထမအဦးဆုံး Week 7 နဲ့ပတ်သက်ပြီးမှတခြားလောက်ပြောကြည့်ကြည့်အောင်ဗျာပထမတစ်ခုမစ်ရှင်ကိုပြောရမယ်ဆိုရင်တော့ပစ်ကမလို့တော့ကော့တင်5မှာချက်စင်ကလပ်စင်မို့ဒါတော့ကလပ်စင်မို့မှာမီးပလင်းကိုပေါ့ဗျာငါးဘွဲခေါက်ရမှာဖြစ်ပါတယ်နောက်တစ်ခုမစ်ရှင်ကိုပြောရမယ်ဆိုတော့ gift to likes to team ဒါတော့ကိုယ့်ဖက်တငယ်ချင်းတွေကိုလိုက်ဆက်နှက်ခါပေးရမှာဖြစ်ပါတယ်နောက်တစ်ခုမစ်ရှင်ကိုပြောရမယ်ဆိုရင်တော့ headshot ကိုကောင်းမှပြတ်တက်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမစ်ရှင်ကိုပြောရမယ်ဆိုတော့ spend 100 minutes match ဒါတော့ပွဲဒီမှာပေါ့ဗျာစုစုပေါင်းမိနစ်600ချင်းပေးရမှာဖြစ်ပါတယ်week 7အတွက်ပြောတာဖြစ်ပါတယ်ပွဲဒီမှာကျော်စုစုပေါင်းမိနစ်600ချင်းပေးလိုက်တယ်ဆိုတော့ဒီက mission ကလည်းပြည့်သွားမှာဖြစ်ပါတယ် နောက်တစ်ခုမစ်ရှင်ကို ပြောရမယ်ဆိုတော့ eliminate enemy with smg and rank gun in class mode ဒါတော့ class mode rank gun မြေပေါ်မှာ smg နဲ့ကျော်ရန်သူ100ကိုတက်ရမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုမစ်ရှင်ကိုပြောရမယ်ဆိုတော့ eliminate one enemy with shotgun in rank gun in class mode ဒါတော့ class mode rank gun မြေပေါ်မှာ shotgun နဲ့ကျော်ရန်သူ100ကိုတက်ရမှာဖြစ်ပါတယ်နောက်တစ်ခုမစ်ရှင်ကိုပြောရမယ်ဆိုတော့ open airdrop 6 time with team in class mode ဒါတော့ class mode မှာကိုယ့်ဖွဲ့တငယ်ချင်းတွေအတူ airdrop ပုံကိုကျော်6ကဖွင့်ရမှာဖြစ်ပါတယ်နောက်တစ်ခုမစ်ရှင်ကိုပြောရမယ်ဆိုရင်တော့ eliminate 5 enemy with dp28 in any mode ဒါတော့ dp28 နဲ့ရန်သူ900ကိုကျော်ကြိုက်တဲ့ mode မှာတက်လို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ pick up scarlet in 5 matches in class mode ဒါတော့ class mode မှာ scarlet တနက်ကိုကျော်9ဝဲကောက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ log into the game on a total of 3 day ဒါတော့ကျော် game ထဲမှာ 3 ရက်ဝင်ရမှာဖြစ်ပါတယ်ဒါဆိုကျော်ဒီ mission ကလည်းပြည့်သွားပါလိမ့်မယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ pick up instant quick draw mag 1 time in class mode ဒါတော့ class mode မှာ instant quick draw mag ပေါ့ဗျာဒီကချီ၄၀ဖြည့်တဲ့ခက်ကိုကျော်တပွဲကောက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ destroy 2 vehicle tire in class mode ဒါတော့ class mode မှာ motor ရင်ရဲ့ bane နှစ် bane ကိုတကယ်ကျွန်တော်ဖြတ်စီးရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ restore 100 health in class mode ဒါတော့ class mode မှာတကယ်ကျွန်တော် 3 ရောသွားတယ်ဆိုရင် 3 ဖြည့်သွားပါဒီရဲ့ mission ကလည်း auto ပြည့်သွားမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ကျွန်အားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော် week 7 နဲ့ပတ်သက်တဲ့ကျွန်တော် RP mission တွေကိုလွယ်ကူဆုံးဘယ်လိုဖြေရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားရလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုကျွန်တော် week 7 နဲ့ပတ်သက်ပြီးမှကျွန်တော် mission တွေကိုတစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာပထမတစ်ခု mission ကိုပြောရမယ်ဆိုရင်တော့ pick up ghillie suit 1 time in class mode ဒါတော့ class mode မှာမျက်ဝတ်စုံကိုကျွန်တော်တပွဲကောက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ပွဲဒီမှာစုစုပေါင်းမိနစ် 600 အချိန်ပေးရမှာဖြစ်ပါတယ်week 7အတွက်ပြောတာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ဒီမှာတကယ်ကျွန်တော်နေ class mode မှာပေါ့ဗျာတနက်နက်လက်ကင်ကြမယ်ဆိုတာသိကြပါတယ်အဲတနက်နက်လက်မှာပေါ့ဗျာ attachment ကျွန်တော်အပြည့်စုံတက်ရမှာပဲဖြစ်ပါတယ်ဗျာအဲ့လိုပုံစံပေါ့ဗျာတကယ်ကျွန်တော်အနေနဲ့ class eliminate 3 enemy with M249 in class mode ဒါတော့ class mode မှာ M249 နဲ့ရန်သူ 3ယောက်ကိုတက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ eliminate player with vehicle 1 time in class mode ဒါတော့ class mode မှာကိုယ့်ဖွဲ့တငယ်ချင်းနဲ့အတူရန်သူကိုပေါ့ဗျာ motor ရင်းနဲ့တိုက်ပြီးတက်ရမှာပဲဖြစ်ပါတယ်ဗျာရန်သူတယောက်ကိုကျော်တက်ရမှာဖြစ်ပါနောက်ဆုံးကျွန်တော်ကအပွင့်မှာရန်သူတယောက်ကို motor ရင်းနဲ့တိုက်ပြီးမတက်လိုက်ဘူးကိုယ့်ဖွဲ့တငယ်ချင်းကတက်လိုက်တယ်ဆိုရင် mission ကလည်းကိုယ်စီမှာလည်းပြည့်မှာဖြစ်ပါတယ်ကိုကိုယ်တိုင်းလည်းတက်လို့ရပါတယ်ပြဿနာမရှိပါဘူးဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ eliminate 3 enemy with pistol in any mode ဒါတော့ pistol နဲ့ပေါ့ဗျာကြိုက်တဲ့ mode မှာကျွန်တော်ရန်သူ 3 ယောက်တက်လို့ရတာပဲဖြစ်ပါတယ်ဗျာ class mode မှာမဟုတ်ပါဘူးတကယ်ကျွန်တော်ကြိုက်တဲ့ mode မှာ pistol နဲ့ရန်သူ 3 ယောက်ကိုတက်လိုက်ပါဒီက mission ကလည်းပြည့်သွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ပေါ့ဗျာ game မှာကျွန်တော် 3 ယောက်ဝင်ရမှာဖြစ်ပါတယ်ဒါကျွန်တော် week 7 အတွက်ပြောတာဖြစ်ပါတယ်နောက်တစ်ခု mission ကို eliminate 1 enemy with M762 in class mode ဒါတော့ class mode မှာ M762 နဲ့ရန်သူ 1 ယောက်ကိုတက်ရမှာဖြစ်ပါတယ် နောက်တစ်ခု mission ကိုပြောရမယ်ဆိုရင် deal 500 damage in arena mode ဒါတော့ arena မှာပေါ့ဗျာ ရန်သူကို damage 900 ပေးရမှာပဲဖြစ်ပါလိမ့်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင် rescue teammate 1 time in class mode ဒါတော့ class mode မှာကိုယ့်ဖွဲ့တငယ်ချင်းကိုတခါကယ်ရမှာဖြစ်ပါတယ်ကိုယ့်ဖွဲ့တငယ်ချင်းကကျွန်တော် knock out ဖြစ်သွားတယ်ဆိုရင်သူ့ကို revive လုပ်လိုက်ပါ ဒီရဲ့ mission ကလည်းပြည့်သွားမှာပဲဖြစ်ပါလိမ့်ဗျာနောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ deal a total of 200 damage with headshot in class mode ဒါတော့ class mode မှာရန်သူကိုပေါ့ဗျာ damage 900 ပေးရမှာဖြစ်ပါတယ်ခေါင်းမှာကျွန်တော် damage ပေးရမှာပဲဖြစ်ပါလိမ့်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပြလိုက်ဒီရဲ့ week 7 ရော week 7 ရောကျွန်တော် RP mission တွေကိုလွယ်ကူဆုံးဘယ်လိုဖြေရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားရည်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာ daily mission တွေကိုပြရမယ်ဆိုတော့တကယ်ချင်းအားလုံးပဲသိတဲ့အတိုင်း mission တွေဝင်ပေးပါဒီကနေကျွန်တော် daily mission တွေပါတွေဖြေလို့ရတာဖြစ်ပါတယ်ဒီကနေ့ကြည့်မယ်ဆိုရင် RP point တို့ AG တို့ရရှိမှာပဲဖြစ်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာခုလိုဗီဒီယိုချစ်ရှုပေးတဲ့တကယ်ချင်းအားလုံးနဲ့ကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျာ